ခုတင်ပြမယ်စံတချက်ကတော့ grade 12တင်ယူတင်ယူပဗေဒပါတာရဲ့ practical physics မှာ experiment 6ချာကြီးရန်တခြားကြီးဩတွေ capacity အကြောင်းပဲဖြစ်ပါတယ်ဒီစံတချက်ကိုပြုလုပ်ရတဲ့ရည်ရွယ်ချက်ကတော့ capacity ရဲ့ချာကြီးနဲ့ discharge နှစ်ခုလုံးအတွက်အချိန်ကွာခြားမှုကိုဖော်ပြပြီးမှဖြစ်ပါတယ်ဒီစံတချက်အတွက်လိုအပ်တဲ့ပစ္စည်းတွေကတော့5V power supply ဒါမှမဟုတ် 1.5V battery 3လုံး 1000 microfarad capacitor 100 kilo ohm resistor voltmeter night switch storage ဖုန်းတိုင်ပါနဲ့ wire wave crocodile ကလစ်တို့ပဲဖြစ်ပါတယ်ဒီစံတစ်ချက်ရဲ့ theory ကတော့ capacitor ဆိုတာလျှက်စစ်စကွင်းတစ်ခုတွင်လျှက်စစ်စွမ်းအင်ကိုတို့လောင်ရန်အတွက်အသုံးပြုတဲ့တာမီနယ်နှစ်ခုရှိတဲ့လျက်စစ်သုံးချခန်းအစိတ်ပိုင်းတစ်ခုဖြစ်ပါတယ်ကပစီတာတွေမှာပုံစံမျိုးမျိုးရှိပါတယ်ကပစီတာတစ်ခုမှာ electrical conductor ဒါမှမဟုတ်ပလိန်နှစ်ခုအနည်းဆုံးပါရှိပါတယ်ကပစီတာကို DC supply ချိတ်လိုက်တဲ့အခါမှာကာရန့်နေစတင်စီးဆင်းလာပါမယ်ကားရရင်တက်လိုက်မယ်ဆိုရင်တော့ capacitor ချာခြင်းလုံးနေခြင်းမှလည်းရပ်တန့်သွားမှာဖြစ်ပါတယ် capacitor ကို power supply မှာဖြတ်တောက်လိုက်မယ်ဆိုရင်တော့ capacitor မှာရှိတဲ့ဘူအားတွေဟာလုံးမတဆင့်တစ်ဖြည်းဖြည်း 0V ထိကျဆင်းသွားမှာဖြစ်ပါတယ်ပုံမှန်ပြထားသည့်အတိုင်းစာကတ်တည်ဆောက်ပါမယ်ကပစီတာရဲ့ negative terminal နဲ့ resistor ရဲ့တစ်ဖက်နဲ့ဆက်ပါမယ် resistor ရဲ့ကြံတစ်ဖက်ကိုဆွိရဲ့အနှုံးနဲ့ဆက်ပြီး battery ရဲ့အနှုံးနဲ့ဆက်ပါမယ်ကပစီတာရဲ့ positive terminal ကိုဆွိရဲ့အပေါင်းနဲ့ဆက်ပြီး battery ရဲ့အပေါင်းနဲ့ဆက်ပါမယ်ကပစီတာရဲ့ charge နဲ့ discharge ကိုတီးဖို့အတွက် voltmeter နဲ့တိုင်းရမှာဖြစ်ပါတယ်စံတချက်ကိုစတင်လှုပ်ဆောင်มาဖြစ်ပါတယ်အရင်ဆုံးဆွိတ်ကိုဖွင့်ထားပြီးဗိုလ်မီတာတိုင်းလိုက်တင်နဲ့တပြိုင်နက်စတောဝက်ကိုပါဖွင့်ပြီး50စက္ကန့်တစ်ခါစီ250စက္ကန့်ကြာတည်းအထိတိုင်းတာကြည့်ပါမယ်အချိန်ကြာလာတာနဲ့ဘိုးရီတန်ဘိုးရီကလုံးမတဆင်တဖြည်းဖြည်းတိုးလာတာကိုတွေ့ရပါမယ်ဘိုးရီတန်ဘိုးတိုးလာခြင်းဟာကပစီတာချာခြင်းလုံးနေခြင်းပဲဖြစ်ပါတယ်ဒီတစ်ခါမှာတော့ဆွိတ်ကိုပိတ်ထားပြီးဗိုလ်မီတာနဲ့50စက္ကန့်တစ်ခါစီ250စက္ကန့်ကြာတည်းအထိတိုင်းတာကြည့်ပါမယ်အချိန်ကြာလာတာနဲ့ဘိုးရီတန်ဘိုးရီကလုံးမတဆင်တဖြည်းဖြည်းရောကျလာတာကိုတွေ့ရပါမယ်ဗ
ဘိုးဒီတန်ဘိုးရောကြလာခြင်းဟာကပ္ပစီတာတိချကြီးလုံးနေခြင်းပဲဖြစ်ပါတယ်ကပ္ပစီတာရဲ့ခြာကြီးနဲ့တိချကြီးမှာရလာတော့ဘိုးဒီနဲ့တိုင်းတန်ဘိုးတွေကိုတေဘယ်တွင်ဖြည့်ပါအဲ့ဒီနောက်မှာတော့ကပ္ပစီတာရဲ့ခြာကြီးနဲ့တိချကြီးတို့ဘိုးဒီနဲ့တိုင်းရဲ့ဆက်တွေ့ချက်ကလည်းဆွေးရပါမယ်ဒီစံတချက်ပြုလုပ်တဲ့အချိန်မှာတတိပြုရမယ့်အချက်တွေကတော့တမတ်တာတည်တဲ့ပုံမြင့်နဲ့ကာရန်ဒါမမဟုတ်ဘိုးရီတွေနဲ့အာတွင်းလို့မရပါဘူးအပေါင်းနဲ့အနှုတ်ကိုလည်းပြောင်းပြန်ထားလို့မရပါဘူးအပူပေးလို့လည်းမရပါဘူးမတူညီတဲ့ကပ္ပစီတာမျိုးစားတွေကိုအတူတကွတုံးလို့လည်းမရပါဘူးကပ္ပစီတာကိုနေအောင်ကြီးတိုက်ရိုက်ထိတွေ့တဲ့နေရာတွေအပူချိန်မြင့်တဲ့နေရာတွေနဲ့စိုးထိုင်းတဲ့နေရာတွေရဲ့အဝေးမှာထားရပါမယ်။ကျောင်းသားကျောင်းသူများအနေနဲ့ကပ္ပစီတာခြာကြီးနဲ့တခြားကြီးပြောင်းလဲပုံကိုပုံမူတည်ရှိနိုင်ရန်အတွက် discussion မေးခွန်းလေးတွေလုပ်နိုင်ပါတယ်။အခုပြုလုပ်ခဲ့တဲ့ experiment ကတော့ခြာကြီးရန်တခြားကြီးအော်အေကပ္ပစီတာပဲဖြစ်ပါတယ်။ကျောင်းသားကျောင်းသူများအနေနဲ့လက်တွေ့လှုပ်ဆောင်ချက်များပြုလုပ်ဆန်းတက်နိုင်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။